Dhamma Meswe Bhandu Gu Dikhen Kratwe Nama Dho Aphi Nukhwan Sita Bhare Song Sa Che Ne Payata Sa Dho Sore Dietana Gu Wengha Lu Bhare Goren Du Owara Sa Pratama Sang Kanji Tase Pai Nghe Sito Ma Lu Nai Pyata Dho Song Sa Nau Se Cheng Gu Da Tenu Di Khanya Cha Yi Payata Kendi Tasa Ne Pi Song No Mu Di Pi Yue Tendo makan lain to song san nao se chenggu Tendo nai yao seng to nga akwam pera mamu Tendo di khan lai mi chao song san nao se chenna to kwa Tan miao to lang go le siyen piu bian na mu le mi Song san nao se chen ha Adan khe ka ne Zene thi lu daan dwe chong ne to ya pite Lakaong gu za ti tabo ne to bian pa ga Bhe dhukha ji ne yin san ya ma phi ba le Tau do vinyin tabo a phi tu bian ne ka ma Nao so ma do gaun ji ming la gu phi si le Song san nao se chen ha a bhi ma ho do le Song san nao se chen nao gu lai mi yin A bhi phi de chao jian sa ka tari bhe le Phaya khen ha chanu ro po ma ta sa si do Payadikin Pieto Chang Chonru Song San Cheng Gu Chow Ne Ka Ma Le Beto Ma Tisa Ma Pia Pia Ne Aumin Chow Lua Po Yang Bien Shin Beto Shin Dikin Pia Pia Le Da Chang Yung Chi Du Re Mang Gan Sua Song San Lao Se Cheng Gu Yin San Dung Pian Cheng A Pi A Da Da Nai Zuo Jie Ru Mia Sua Khan San Nai Ne Bata Ma Ro Ma Khan Nai To Song San Cheng Gu Payadikin Ga Kwa Ma Pia Ba Chano go song sang to tu a sata ma na le phe nai ne. Lo ka ya re go le tong piu nai ne. Zati tamme chen re, se tamme chen re, miyasi tamme chen re, miyo miyo go tong piu nai ne. Dabe me di ya re go payad khen ka kwan piu re. Ba chang le se chano ro a cho yo po yam ho be ne. Sen ye do ka, cho ne ka, Song San Chen Chow Ne Ka Ma Paya Khen Go Yue Che Ta Po Ne Tu Go A Go Chen A Phi Ao Min Chen Ya Si Po Yen Phi De Tu Ye Gati Ro Ma Song San Nao Se Chen Go Ao Min Po Yen Mya Swa Bi De Da Be Me Song San Nao Se Chen Ma Khan Po Yen Gati Ta Gu Ma Ma Tha Ke Bu Ba Chang Le Chan Lo Lo Go A Cho Piu Chen Lo Phi De Yen Che Chen Lo Phi De Da yue dang sin se chen lu pi de. A ta ta nai kratwai ao min chen gu ting xa se pu ya. Payad khen ga kwan piu chen pi de. A ta ta nai gaung do ya ve. A long chong lu si ye. Payad ye jesu gu le di ma mo de lu. Payad ye tsa si chen gu le di nai ma mo ba. A ra chang chan lu dui chong ne ke ke mu re. Song san nao se chen a miu miu ha le. Chan lu lu ye wei ngin ye ya. A dui lu po mo kan kan po ne. Ta yue ming la si se po yan pi de so da Nama te wen ha lo ba de Du ti ane ne Ten do di khan nai mi chang Song san nao se chen yao la de ka ma Chan lo lo ha khan nai yi si po yan Kratto nai a long lo baby da pi ba de Chan lo lo go ke ten de kratto go Yong chi bi lo Du ne ni ka swa A te sen lo si yin E di Song san nao se chen go อาจจะตั้งให้เล็ดด้วยเอาไม่มาพิบัติเลยจำนวนเราการสาเรื่องเช่นมาพยายามทำมาการเมื่อเดือนสุดาการสาบีเราเปลี่ยนตัวเดือดรู้สงสารดูข้าอยากเรื่องเช่นมาเลยพยายามเด็ดสารเราโก้การสาในยันเนี่ยเชื่อมต่อยันพิเดจำนวนเราเยอะสวาสงเช่นเนี่ยมาเลยพยายามเขียนให้เด็ดสารสิเดทีนี้จำนวนเราฮะอาจจะเส้นในนารี อ่ะลูกเล่าในนารีตัวหลานลูกเสียในนารีจำนวนเราตีท่าในลูกเอ็ดีลูกตัวหลานในนาลูกเสียในนามหัวเบเน่พยายามเขียนเต็มสารสิ่งอภิอีกแค่ตัวจำนวนเราเนี่ยเสียเนี่ยมีอ่ะเต็มเสียเนี่ยเช่นพิเดสุดาลูกได้ไม่ในผู้ยงจีตูได้ไม่ในผู้ยังพยายามเขียนก็ทอยากกูคุ้มอยู่เช่นพิเดจูเนี่ยข้ามาเลยข้านายีเป็นเช่นพิเดเอริข้านายี ตะคาเลยจนว่ามัดตีเลยล้างอาพิพยากาเกวไปลาเรกุมียาเดดูขัดตะเกยยาวเรกขามา
ဆွေမျိုးတွေကစိတ်ပျက်စရာဖြစ်ကျွန်တော်ကိုကြည့်တဲ့အခါမှာစာဝင်တွေကကျွန်တော်ကိုလက်ဆော့အဆုံးပေးလိုက်တဲ့အခါမှာလေဖရာသခင်ကဘယ်တော့မှအဆုံးမပေးပါကျွန်တော်တို့ဘဝဇောကာအဖြစ်လားရှင်ရဲ့ချင်းအဖြစ်လားဘာပြဿနာအဖြစ်လဲအဆိုးဝါးဆုံးတော့အခြေအနေရောက်ရင်လေဖရာသခင်ကတော့ဘယ်တော့မှတက်ဆာမပြတ်ဘူးကျွန်တော်တို့အနာမှာမေးတမ်းရှိတယ်သူ့ကိုယုံကြည်ကိုးစားယုံနဲ့ အမှန်ခံနိုင်ရည်ကိုပေးပြီးတော့အောင်မြင်ကြော်လှရတော့အခွင့်ကိုပေးမှဖြစ်တယ်။ဒါကြောင့်ဒီနေ့အလုတ်လုပ်နိုင်တဲ့တကိုးတွေအသက်တာအသက်အသက်ရှင်ဖို့ရန်လိုအပ်တဲ့ခွန်အားတွေအားလုံးဟာဖရာသခင်တကိုးတော်ကနေလာတယ်။ဝိညာဉ်ရေးရပြဿနာတွေဒုက္ခတွေခက်ခဲမှုတွေစိတ်ပန်းစရာကြုံတဲ့အခါမှာလဲဖရာသခင်တကိုးတော်အဖြစ်အားလုံးကြော်လှနိုင်တယ်အောင်မြင်နိုင်တယ်။ဒါကြောင့်ကျွန်တော်တို့ တွေ့ကြုံနေတဲ့စုံစမ်းခြင်းအလုံးခံနိုင်တဲ့စွန့်ရည်ဟာဖရားမှာပဲရှိတယ်။တခါလေကိုယ်အနေနဲ့မခံနိုင်တဲ့အရာများစွာရှိနိုင်တယ်။ဒါပေမဲ့ခရစ်တော်အဖြစ်ခံနိုင်ရည်ရှိတယ်။အဲ့ဒီဒုက္ခရောက်တဲ့အချိန်မှာပင်ねကျွန်တော်တို့ဟာခွန်အားနဲ့ကြော်လှပြီးတော့ကောင်းသောအမှုကိုပြုနိုင်သောသူများဖြစ်တယ်။အဲ့ဒါကြောင့်ဒီနေ့ဒီခက်ခဲမှုတွေပြဿနာတွေစုံစမ်းနှောင့်ဆဲခြင်းတွေ ကျွန်တော်တို့အသက်တာ၌ဖခင်ခွင့်ပြုခြင်းဟာကျွန်တော်တို့ပြည့်စုံဖို့ရလုံးဝမဟုတ်ဘဲနဲ့သူ့ကိုယုံကြည်ပြီးတော့ကြော်လှဖို့ရတဲ့မကောင်းသောအမှုလောကဒတရားအလုံးကိုပါခံနိုင်ရည်ရှိပြီးတော့ကောင်းသောအမှုလောကနိုင်ပြုနိုင်ဖို့ရဖြစ်တယ်။နောက်ဆုံးနေနဲ့စုံစမ်းခြင်းခံတဲ့အခါမှာလဲထွက်မြောက်ရလမ်းကိုပြင်ဆင်ပေးတယ်။ဖခင်ကဒီဘဝတမလုံးဘဝအတွက် လိုအပ်တဲ့ရအားလုံးကိုပြင်ဆင်ပေးပြီးသားဖြစ်တယ်။ဒုက္ခရောက်တဲ့အခါထွက်မြောက်မဲ့လမ်းကိုလည်းပြင်ဆင်ပေးတယ်။အဲ့ဒါကြောင့်စုံစမ်းခြင်းနောက်ကိုမလိုက်မိဖို့ရနဲ့စုံစမ်းခြင်းနဲ့ကြုံတဲ့အခါဖခင်ကိုယုံကြည်အားကိုးခြင်းအဖြစ်အောင်မြင်ကြော်လှဖို့ရဖြစ်တယ်။ကနဦးယုံကြည်သူတွေက စုံစမ်းခြင်းကြုံတဲ့အခါစိတ်ဓာတ်ချရတဲ့လူတွေသူတို့ရဲ့အရင်ကဘဝနတ်ဖျားကိုကိုးကွယ်တဲ့ရှင်သူယုတ်သူကိုကိုးကွယ်ခြင်းသို့နောက်ပြန်လှည့်တတ်တဲ့လူတွေရှိတယ်။အဲဒါကြောင့်ဒီချမ်းပိုက်ကိုရေးသားပေးခြင်းဖြစ်တယ်။ကျွန်တော်တို့ဟာသူတို့ကဲ့သို့နောက်မလှည့်ဘဲနဲ့စုံစမ်းခြင်းခံရင်လေဖျားခင်သကိုးတော်အဖြစ်အနာကဆက်ကိုတိုးပြီးတော့အောင်မြင်ခြင်းရရှိဖို့ရန်ဖြစ်တယ်။ ကျွန်တော်တို့ရဲ့သွားမဲ့လမ်းခရီးကိုကိုရောကိုတိုင်ပြင်ဆင်ပေးပြီးသူ့ကိုယုံကြည်ခြင်းအဖြစ်ထိုလမ်း၌သွားတဲ့အခါမှာအောင်မြင်ခြင်းရရှိအောင်တမကကျွန်တော်တို့ရဲ့တသက်အဖြစ်ဖခင်ဘုန်းတော်ထင်ရှားရှင်မှာဖြစ်တယ်။တခါတလေခံနိုင်ရည်ပေးတယ်။တခါတလေလွတ်မြောက်မဲ့လမ်းကိုလည်းပြင်ဆင်ပေးတယ်။ရောတက်ကြတော့ထွက်ပြီးမဲ့လမ်းကိုပြင်ဆင်ပေးတယ်။ဒါကြောင့်သူ့ရဲ့အင်းကြီးကိုချွတ်
ဒီကိုဖျားကခင်ကခွန်ပြုတယ်ဘာကြောင့်လဲဆိုရင်တခါလေခါနိုင်ရင်ရှိပြီးတော့အောင်မြင်ကြိုးလှရမယ့်အရာတွေဖြစ်တယ်တခါလေအမသားမှာခက်ခဲပေမဲ့ဒီခါပြီးတော့ဆင်ရှင်ချင်းနဲ့ရင်ဆိုင်ရတဲ့အရာတွေလည်းရှိတယ်ရောပါရတတ်တာမှာလဲစုံစမ်းချင်းခံတဲ့ခါမှာဆိတ်ရှိစွာနဲ့ရင်ဆိုင်ခဲ့တယ်သူ့ရဲ့အမျိုးသမီးက သူ့ကိုစောကားမောကားပြီးတော့သူ့ဖះကိုစွန့်ပစ်ပြီးတော့တေဖို့ရန်ပြောတဲ့အချိန်မှာလဲဘယ်တော့မှသူဟာဖះကိုတန်တရားမဝင်ဘူးဖះခင်ကသူ့ကိုစွန့်ပစ်တယ်ဆိုတာဘယ်တော့မှမခံစားဘူးဖះခင်ဟာတက်စာရှိတယ်ဖះခင်ဟာသူ့ပေါ်မှာအမေရန်ကောင်းမြတ်နေတယ်သူ့ရင်ဆိုင်ရတဲ့ခက်ခဲမှုတွေဘယ်လောက်ပဲပြင်းထန်နေဖြစ်စေဖះကိုမပစ်မှာဘူး ဖျားခင်ကယုံကြည်ကိုးစားခြင်းအဖြစ်ရင်ဆိုင်တဲ့အခါမှာနောက်ဆုံးတော့အောင်မြင်ကြိုလှရုံသာမကအရင်ကထက်ပိုကောင်းတဲ့ကောင်းခြင်းနှစ်ဆကိုပေးတယ်ဆိုတာတွေ့ရတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့သက်တာ၌တွေ့ကြုံရတဲ့ခက်ခဲမှုတွေဟာကျွန်တော်တို့သက်တာ၌ခရစ်တော်နဲ့အတူအောင်မြင်ခြင်းထင်ရှားဖို့ခရစ်တော်ရဲ့အောင်မြင်ခြင်းအမွေးအကျန်ဟာသက်တာဖြစ်ထင်ရှားဖို့ရံဖြစ်တယ်အဲဒါကြောင
sit down at China, eh? Dabby me, set chain three yaba.
크레토 앞이 아오미야메 쓰라다 뭐 봐비죠. 디네 로가마 인산네 캐캐무리 용지친 앞이 인산비로 폐하겐 번호 텐샤 세운다무가 미미 고단 따따 인지친도 보상비로 강지민라 칸사레 따따고 반산포야 역시 단고 폐하 강지비바세.